Microsoft ဆိုတာသင်ငန်းစာ71ကိုလေ့လာကြရအောင်သင်ငန်းစာ30ကိုမလေ့လာသေးဘူးဆိုရင်ဦးစင်ဖေဖို့ကောင်မလောက်လေ့လို့ရပါတယ် Microsoft ဆိုတာ software ကိုဖွင့်မယ်ဒီမှာ A တို့နောက်မှာ B တို့ C တို့ဒါလေးဦးစင်ကြိုတင်ရိုက်ထားတာပါခုရှင်းပြမယ်သင်ငန်းစာကဒီစာရွက်တိုင်းစာရွက်တိုင်းရဲ့ထိပ်စည်းလေးမှာစာတွေထည့်တော့ရှင်းပြမှာပါအဲ့ဒါဦးစင်တို့ header ထည့်တယ်လို့ခေါ်ပါတယ် header ထည့်ဖို့လို့အရင်ဆုံး insert ထည့်ဝင်ပါမယ် insert ထည့်ဝင်ပြီးတော့ဒီမှာ header ဆိုတာရှိတယ်နော်အဲ့ header ကိုတစ်ချက်လိုက်ပါကလေးမျိုးပေါ်လာတယ်ပေါ့နော်ဒီဘက်ကဘားလေးကိုနည်းဆွဲကြည့်လိုက်အောက်မှာအများကြီးပဲရှိတယ်ကိုကြိုက်တဲ့ header လေးယူလို့ရတယ်ပေါ့အဲဦးစင်ကလွယ်လွယ်ကူကူ header တစ်ခုယူလိုက်မယ်ပေါ့နော်ဒီ header လေးကိုယူလိုက်ပါမယ်ကလေးမျိုးပေါ်လာတယ်အဲ့မှာပေါ်လာရင်မှဒီ document ဆိုတဲ့စာလေးကိုတစ်ချက်ကလစ်လိုက်ကလင်ကလေးမျိုးစာလေးအကွက်ကလစ်ပြအဲ့မှာရေးချင်တာရေးပေါ့နော်ဦးစင်က WORD word ဆိုတဲ့စာလုံးလေးရိုက်လိုက်တယ်ပေါ့နော်အဲဒီဘက်မှာဦးစင်စာထပ်ထည့်အောင်မယ်ဘာထည့်မလဲ WTYB ဆိုတဲ့အတင်းတစ်စိလေးထည့်လိုက်တော့မကိုရေးချင်သူတွေရရတယ်ဒီဟာလေးကိုဦးစင်းနည်းနည်းထက်ချင်ဒီမှာ4000တုံးလေးချင်အဲ4000တုံးလေးကိုဖြည့်လိုက်ပြီးကုလိုလေးနည်းနည်းဆွဲချက်လို့ရတယ်နော်ဆွဲချက်ပြီးပြီးဒီထက်မှဦးစင်းပုံလေးတစ်ပုံလောက်ထည့်ချင်တယ်ပေါ့နော်ခုလိုမျိုး header ခေါ်လိုက်တာနဲ့မြန်မာတခါတည်းဒီ design တွေကိုဝင်သွားတယ်ဝင်သွားဒီမှာ picture ဆိုရှင်နော်အဲ့ဒီ picture ကို check လိုက်ပါကိုကဓာတ်ပုံထည့်ချင်တာကိုဓာတ်ပုံဘယ်နေရာမှာထားဦးစင်းကတော့ F10 မှာရှိတယ် F ကိုနှိပ်လိုက်မယ်တင်ထောက်ကူထဲမှာဦးစင်းကဒီ logo လေးကိုသုံးမယ်ပေါ့ဒီ logo လေးကို select မှတ်လိုက်ပါမှာ insert ကိုနှိပ်လိုက်တယ်အမ logo လေးပေါ်လာပြီအဲ့ logo တအားကြီးနေတော့ဒီဟာလေးကိုဖိလဲပြီးရောဒီ logo လေးကိုဆွဲပြီးချုပ်လို့သေးပြလိုက်မယ်နော်ကိုလိုချင်တဲ့အနေထားလေးရအောင်ဒီ logo လေးကိုသေးသေးလေးဖိလိုက်အောင်လုပ်လိုက်ပါနော်ဒါလေးကိုရွှေ့မယ်ရွှေ့ဖို့တော့ဒါလေးအတင်းရွှေ့လို့ရမြအောင်နော်အဲ့ကိုရွှေ့ချင်လို့ရှိရင်ဒီကောင်ကို word tag ကိုတစ်ချက်ကလေး word tag မှာဦးစင်တို့က infant object ကိုရွေးထားမယ် infant object ကိုရွေးထားပြီးမှဒါလေးကိုဒီ logo လေးကိုကိုရွှေ့ချင်လို့ရွှေ့လို့ရမယ်နော်အဲဒါမျိုးလေးကိုကိုတမရွှေ့လိုက်ဒါ logo လေးရသွားပြီဟုတ်ပြီဒါဆိုရင်ဒီပုံမှာလွတ်တဲ့နေရာမှာဒီမှာ double click နှိပ်လိုက်လို့ရတယ် double click နဲ့เนาะဒါဆိုလို့ရှိရင်ဒီမှာဒီ logo လေးပေါ်နေပြီပေါ်နေဒီမှာကြည့်အဲ A မှာလည်းပေါ်တယ်အဲ B မှာလည်းပေါ်တယ် C မှာလည်းပေါ်အားလုံးမှာတရားလေးတစ်စိတ်ကလေးတွေပေါ်နေတယ်ပေါ့ဟုတ်ပြီဒီဟာကြီးကိုမလိုချင်တော့ဘူးပြန်ဖြတ်ချင်တယ်ဖြတ်ချင်တယ်ဒီပုံမှာ double click နဲ့ double click နှိပ်လိုက်တာနဲ့အများပဲဒီဘက်က design တွေကို template ဝင်သွားတယ် design တွေတော့ဒီအပေါ်ဟာကြီးကိုဦးစင်တို့ဖြတ်ချင်တာဖြစ်တယ်ဒီ header ကိုပြန် click မယ် header အောက်မှာremove header ဆိုတာရှိတယ်เนาะအဲ remove header ကိုတစ်ချက်နေလိုက်ဒါဆိုရင်အပေါ်ဟာကြီးပြတ်သွားပြီဒီမှာ close header ကိုပူတာကိုတစ်ချက်နေလိုက်ဒါငကိုတိုင်းပြန်ပြုတ်သွားဒါဆိုရင်ခေါင်းစဉ်လေးတွေထည့်တိုင်းရင်အောက်ခြေလေးတွေမှာလည်းအကုန်လုံးလိုက်ထည့်တဲ့နေကိုလည်းတိသွားပြီပေါ့เนาะအောက်ခြေမှာထည့်ရင်ဖူတာလို့ခေါ်ပါတယ်ဖူတာနေပုံတွေမှာ insert ကိုနှိပ်မယ် insert ကိုနှိပ်ပြီး header ရဲ့ဘေးမှာဖူတာဆိုတာရှိတယ်အဲ့ဖူတာကိုတစ်ချက်လိုက်ခုမှဖူတာလေးအများကြီးရှိတယ်ဟုတ်ပြီဦးစင်းကအဲဒီဖူတာလေးကိုပဲသုံးကြည့်လိုက်မယ်နော်ဟုတ်ဒီမှာဆိုဒီမှာ warp ဒီဘက်ကအဲဒီဘက်ကလေးဦးစင်ပြန်ပြောင်းလိုက်အောင်မယ်ဘာလို့ပြောင်းမလဲဆိုတော့ဒါကိုဦးစင်တို့ wtwdyd လို့ပြောင်းလိုက်မယ် wtwdyd ဒါပြောင်းလိုက်ပြီဒီစလုံးလေးကိုကြီးကျင်သေးလို့ရှင်ဒါကို select မှတ်လိုက်နော် select မှတ်ရင်ခုလိုဘောက်ကလေးပေါ်လာအဲ့မှာတစ်ချက်ကလေးလဲပြီးရောဘယ်ရထားမလဲဦးစင်ဒီမှာ24လောက်ထားလိုက်မယ်24နော်ဒါလေးကိုအယောင်လေးထည့်မယ်ဘာယောင်လေးထည့်မလဲဆိုတော့အမဲယောင်လေးထည့်လိုက်မယ်ဟုတ်ပလားအဲ့လိုထည့်လို့ရတယ်ဟုတ်ပြီဒီဘက်ကတခါ warp ကိုလည်းအဲ့လိုပဲဆက်လက်မှတ်မယ်ဒီမှာလောက်လို့ရတယ်ဒီမှာမလောက်ချင် home နဲ့ကိုပြန်ဝင် home နဲ့ကဒီမှာ font size ရှိတယ်အဲ့ဒီ font size ကနေပဲဒီမှာ24ထားလိုက်မယ်ဟုတ်ပြီနော်ဒီစာကိုစာအယောင်ထည့်ချင်တယ်ဘာအောင်ထည့်အနီအောင်ထည့်မယ်တစ်ချက်ကလေးအနီကိုယူလိုက်မယ်ပေါ့ဟုတ်ပြီနော်အနီအောင်ယူလိုက်ပြီဒါစလုံးလေးလည်းကြည့်သွားဒီဟာလေးကိုတခါသူ့ရဲ့နောက်က shade တင်ပေါ့နော်ဒါဆိုရင် तू ကတချမ်းစီကွဲသွားမှာအဒီအောင်နောက်က shade တင်ထည့်မယ် shade တင်ထည့်ဖို့အတွက်ဒီဟုတ်နဲ့မှာဝင်ထားတယ်ဒီဘက်ကချစ်ကလေး shading ဘိုင်အောင်ထည့်မယ်အဝိုင်အောင်လေးထည့်လိုက်မယ်ဟုတ်ပလားဒီဘက်ကတခါကာစာချပြီးသူ shading ကြတော့အစိမ်းအောင်လေးထည့်လိုက်မယ်အော်ဒီလိုမျိုးဖူတာလေးပါသွားပြီနော်ကြိုက်ပြီဆိုလို့ရှိရင်ဒါဒီဘက်မှာတပက်ကလေးနှိပ်လိုက်ရပြီအဲစာရွက်တိုင်းပါနေတယ်ဒီတိုင်းကြည့်နေလို့ရှိရင်စာရွက်တွေအလုတ်ရွှေတွေဒီစာရွက်တွေကိုတခါတည်းမျက်နှာပြီးအများကြီးဒီမှာဗန်နဲ့ကြည့်ချင်တယ်ပေါ့နော်ဒီဗန်နဲ့ကြည့်ချင်လို့ရှိရင်ဘယ်လိုလုပ်မလဲဆိုလို့ရှိရင်အရင်ဆုံး view ထဲဝင်မှာပေါ့ပြူတဲ့ဝင်နေမှာ page မှာဒီဘက်ကို check လိုက် page မှာဒီဘက်ကမှ2ရွက်တပြိုင်တည်းပေါ်နေမှာပေါ့အဲ့ဒါဆိုဦးစင်2ရွက်မဒီမှာကောက်ဒီဘက်မှာ3ရွက်4ရွက်ဒီလိုပေါ်ခြင်းနေဆိုရင်ဒီကဒီမှာ zoom out ကိုဒီမှာတစ်ချက်နေအဲဒါကျင်းသွားရင်ပို့မှာနောက် zoom out ကိုတစ်ချက်နေလိုက်ဒါဆိုရင်အပေါ်မှာ4ရွက်အောက်မှာ4ရွက်နော်ပြန်ချက်ခြင်းဒီမှာ zoom ရွက်ပြန်ချက်လိုက်အဲနော် zoom out ကိုပြန်နေလိုက်အဲခုလိုမျိုးကိုပေါ်ခြင်းတော့ပို့လို့ရတယ်ပေါ့ခုတခါဒီစာရွက်တွေထိပ်စည်းလေးမှာစာမျက်နှာနံပါတ်တွေတက်စာမျက်နှာနံပါတ်တက်လို့ရှိရင်လည်းခုနတိုင်းမှာပဲ insert ရဲ့ဝင် insert ရဲ့ဒီမှာ page number ဆိုရှိတယ် page number ကိုကလစ်လိုက်ခုလိုဘောက်ကလေးပေါ်လာ
toss or pay ဆိုတာ ထိပ်စီးမှာတက်တာတဲ့ photon or pay ဆိုတာဒါစာရွက်တွေဒီအောက်ခြေလေးနေမှာသူစာမျက်နှာနံပါတ်တက်မှာပေါ့နော် B အပြင်မှာတက်ချင်လို့ရှင်တော့ page margin ပေါ့နော်ဥစဉ်ကတော့ထိပ်စီးမှာတက်မှာဒီမှာ toss or pay တွေကလောလောကူကူပဲဒီ number 1 လေးကိုယူလိုက်မယ်ဟုတ်ပလား number 1လေးယူဒီမှာ1ဆိုရင်သူကလည်းအောက်ဒီမှာလည်းအကုန်လုံး1 2 3 4 5 6အကုန်လုံးဒီစလုံးလေးကိုနည်းနည်းကြီးလိုက်မယ်နော် slide map ပြီးသူ့ကိုလည်း20လေးလောက်ထားလိုက်မယ်ဟောဒီမှာစာမျက်နှာနံပါတ်24ဆိုရင်ဒီမှာကြည့်ဒီမှာ1 2 3 4ခုလိုမျိုးတော့သူပေါ်သွားမှာเนาะဒီမှာဆိုလို့ရှိရင်ဒီတိုင်းဆိုလို့ရှိရင်ဒီအောက်ကလည်းမှိန်နေတယ်လို့ထင်ပြင်မယ်စပရင့်ထုတ်တဲ့ခါမှာစာမျက်နှာနံပါတ်ကြီးအကုန်ထင်းထင်းလင်းလင်းဖြစ်သွားမှာเนาะအခုအချိန်မှာကြည့်ဒီစာသားလေးကလင်းပြီးတော့ဒီအောက်ကလေးကမှိန်နေတယ်တော့ print ထုတ်တဲ့ခါမှာအဲ့လိုဖြစ်မှာမဟုတ်ဘူး find တဲ့ကိုဝင်ကြည့်လိုက်မယ် home mode ကို print လေးကိုဝင်ကြည့်လိုက်မယ်ဟော print ထုတ်ရင်မှာစာမျက်နှာနံပါတ်ကအခုလိုမျိုးထင်းထင်းဖြစ်မယ်အောက်ကလည်းထင်းထင်းလားရှားရှားဖြစ်သွားမှာပေါ့เนาะ print ထုတ်ဒီတိုင်း print ပြုတ်လိုက်မြင်ရမှာပါပြန်ထွက်မယ်ခုတစ်ခါဦးဇင်းတို့ကစာရိုက်တဲ့အခါမှာမင်းကတက်ကနေပြီးတော့30ထိရိုက်ငါ30ကနေ15ထိရိုက်အဲ့လိုခွဲရိုက်တာရှိတယ်အဲ့ဒါဆိုစာမျက်နှာနံပါတ်ခွဲတက်အမှာပေါ့အဲ့လိုခွဲတက်မယ်ဆိုလို့ရှင်ကိုကတက်ကနေစမတက်ချင်30ကနေစာမျက်နှာနံပါတ်စတက်ချင်တယ်စတက်ချင်ရပါတယ်ဒီမှာတပက်ကလစ်နဲ့နော်တပက်ကလစ်နဲ့လဲပြီးရောဦးဇင်းတို့ဒီဒီဇိုင်းနဲ့ဟောဒီဇိုင်းနဲ့ဟောတာဒီ page number တွေကိုတစ်ချက်ပြင်လိုက် page number နဲ့ comment page number ကိုတစ်ချက်လိုက်ကိုလိုပေါ်လာတယ်ကိုကစာမျက်နှာနံပါတ်လောက်ကစတက်ချင်လာတယ်ပုံမှန်မှာ start as ကိုနှိပ်လဲပြီးရောကိုကလည်းစာမျက်နှာနံပါတ်စတယ်လေဒီမှာကိုလိုရိုက်လိုက်နော်ကိုလိုရိုက်ပြီးလို့ရှင် okay နေလားဟောကြည်ပါကို30 70 70ဆိုစာမျက်နှာနံပါတ်ကိုကနေပြောစဖြစ်သွားပြီနော်ခုတစ်ခါဦးဇင်းတို့ကဒီဟာလေးကိုဒါကိုခုကအင်္ဂလိပ်လိုဖြစ်နေမြန်မာလိုစာမျက်နှာနံပါတ်တက်ချင်တယ်ဒါဆိုရင်ဒါလေးကိုဆလက်မှတ်လိုက်တခုပဲဆလက်မှတ်လိုက်နော်ဆလက်မှတ်ပြီးဟုံးနဲ့ဝင်မယ်ဟုံးနဲ့ဝင်လေတို့ကဖောင့်ပါသူကမြန်မာစာဆိုဒီမှာမြန်မာဖောင့်တစ်ခုကိုယူလိုက်မှာပေါ့နော်အဲ့ဒီမှာဒီဟာမြန်မာဖောင့်တစ်ခုယူလိုက်မယ်ဒါဆိုဒီမှာကြည့်ဒီဘက်ကလစ်နှိပ်ပြီးတော့ဒီမှာ9 10 70စနေမြန်မာလိုလေးဖြစ်သွားပြီနော်စာမျက်နှာနံပါတ်တွေကဒီမှာဒီဘက်ကလစ်နှိပ်ခုတစ်ခါကျတော့ဒီ A ရယ် B ရယ်ပေါ့နော် A ကအဖုံးထားမယ် B နဲ့ဆီယာမာတိကပေါ့နော် D ကနေပြီးစာပစာကူစာလုံးမှာအဲ့ကြောင့်ဦးဇင်းတို့က A ကိုစာမျက်နှာနံပါတ်မတက်ချင်ဘူး B C ကိုတစ်မျိုးစာမျက်နှာနံပါတ်တက်မယ်ဒီကနေပြီးတော့ကျန်တဲ့ဟာလေးစာမျက်နှာနံပါတ်တစ်မျိုးတက်မယ်အဲ့လိုစာမျက်နှာနံပါတ်ခွဲတက်မယ်ပေါ့နော်ခွဲတက်ဖို့အတွက်ဒီစာရွက်တွေအရင်ဆုံးခွဲလိုက်မှဖြစ်မှာစာတွေခွဲမယ်စာတွေခွဲဖို့အတွက်ဒီကိုခွဲချင်တဲ့စာရွက်ဟိုမှာ B ကစာခွဲဒီ A နဲ့ B ခွဲချင်ချင်တော့ B ရဲ့အစာမှာကာစာချလိုက်မယ်ကာစာချပြီးတဲ့အခါမှာ page လျှောက်ထဲဝင်မယ်နော် page လျှောက်ထဲမှာ break ဆိုရှိတယ်အဲ့ break ကိုတစ်ချက်လိုက်ရဒီမှာ next page ဒါစာရွက်ခွဲလိုက်ပြီ next page ကိုတစ်ချက်လိုက်ပါမယ်next page ကိုနှိပ်လိုက်တာလည်းများပဲဒီ a နဲ့ b နဲ့ကမတူတော့စာရွက်ချင်းကွဲသွားပြီเนาะဒီပုံမှာပဲပြန်ပြီး matic ကိုတော့ check လိုက်ပြစ်တဲ့အခါမှာဒါမှဂလုံးလုံးစရာစာရွက်ကကွဲသွားပြီမဲ့ဒီစာမျက်နှာနံပါတ်တွေကမကွဲသေးဘူးเนาะ same previous သူကစာမျက်နှာနံပါတ်အကုန်လုံး link ချိန်နေတယ်ဒီစာမျက်နှာနံပါတ်တွေကိုဟိုခွဲခြင်းလို့ရှိရင်ဒီဘက်မှာ link to previous ဆိုတော့ check လိုက်ဟုတ်ပလားlink to previous ဆိုတော့ check လိုက်တာနဲ့ဒါစာမျက်နှာနံပါတ်ကွဲသွားပြီကွဲသွားမှလည်းဒီစာရွက်နဲ့ဒီစာမျက်နှာနံပါတ်မဆိုင်တော့ဘူးဒီကိုဖြစ်လိုက်ဒီကိုဖြစ်မယ်နော်ဒါဆိုဒီကိုပြတ်သွားပြီဒီရဟာကိုလာပြီးတော့မထိခိုက်တော့ဟုတ်ပလားဒါဆိုရင်ဒီမှာဒီဘက် click နေရဒီမှာဒီစာရွက်ကပြတ်သွားပြီဒီကိုကနေပဲစာရွက်ဒီဘက်ကိုစာမျက်နှာနံပါတ်တစ်မျိုးတက်မှာနော်ဟုတ်အဲ့ဒါကြောင့်ဒီပုံမှာဒီဘက်နေလဲပြီးရော page number ကို check လေးဒီမှာနော်performance page number ထဲမှာသူ့ကိုကြာဦးစင်းတို့ရောမှလို့တက်မယ်ယောမဆိုတော့ဒီမှာယောမကနန်ကိုယူလိုက်မယ်ဟုတ်ပလားယောမကနန်ကိုဘယ်ကစာမျက်နှာဘယ်ကစာမှာဆိုတစ်ကစာမှာဆိုတော့ဒီမှာတစ်ကပဲနှိပ်လိုက်မယ်နော်ဒီမှာတစ်လို့ရလိုက်မယ် start as မှာတစ်လို့ရမယ် okay နှိပ်လိုက်မယ်ဟောယောမလို့ဒါပြောမှာကုလုံးလို့ဆရာဒီဟုတ်စားလေးပေါ့နော်ဖောင့်မှန်သေးဖြစ်တာအဲ့ဒီဖောင့်ပြန်ပြင်ဖို့တော့ဟုံးနေကိုပြန်ဝင်မယ်ဒီမှာကလောလောဆယ်ကသူကဘယ်လိုပြောမလဲဝင်းဖောင့်ကြီးဖြစ်တာနော်အဲ့ဒါကို slide value ကိုပြန်ကလိုက်ဟောဒီမှာတော့ယောမလို့ဖြစ်ယောမကနန်ပြောင်းသွားပြီနည်းနည်းလေးကြီးအောင်ထင်းထင်းရှားဖြစ်သွားအောင်36လောက်ထားလိုက်ဟုတ်လားဒါဆိုရင်ဒီမှာအဲဒီ A နဲ့ C တို့ကတမျိုးပြောင်းရအောင်เนาะခုတစ်ခါခု session ပြန်မှာဒီ C A နဲ့ B နဲ့ C ကရောမလို့တက်မှာဒီ D တို့ဘာလို့ကြာအခြားပုံစံမျိုးတော့1 2 3နဲ့စပြလို့စာမျက်နှာနံပါတ်မတူအောင်တက်မှာပေါ့เนาะအဲဆိုရင်ဒီ C နဲ့ D ကိုလည်းခုနကတည်းကခွဲမှာပေါ့စာကမှာဒီ C ရဲ့အစမှာကာစာချကာစာချပြီးတော့ page လျောက်ထဲဝင် page လျောက်ထဲမှာဒီမှာ break ကိုတစ်ချက်ကလစ်เนาะ break ကိုလည်းပါ next page ကိုတစ်ချက်ကလာနော် next page ကိုကလစ်လိုက်တဲ့အများပဲဒီ C နဲ့ D ကကွဲသွားပြီစာရွက်ကွဲသွားပြီဆိုတော့ဒီအပေါ်မှာပြန်ပြီး double click နှိပ်လိုက်
เนาะဒီဘက်ကလေးနှိပ်လိုက်တဲ့အခါမှာစာရွက်တော့ကွဲပြီမဲ့ဒီမိုင်းဖြစ်နေเนาะအဲ့မှာ save as pdf ဆိုတဲ့အတိုင်းဖြစ်နေเนาะအဲ့ save as pdf ကိုဖြတ်ဝေတော့ဒီမှာ link to pdf ဆိုတာရှိရเนาะဒီ design เนี่ย link to pdf ကိုတစ်ချက်နှိပ်လိုက်နေတာဒီ save as pdf ဆိုတော့ပြုတ်သွားတယ်ချက်လက်ဟောပြုတ်သွားပြီเนาะဒါအောင်စာမျက်နှာနံပါတ်စတက်လို့ရပြီအဲ့ကြောင့်ကျွန်တော်ဒီ page number ကိုဝင် page number နဲ့မှာ format speed ကိုတစ်ချက်ကလစ်ဒီမှာလောလောဆယ်ရောမှပြောင်းလာလားရောမှအစားဦးစင်းလိုက1 2 3ပြောင်းနေတယ်မှာ1 2 3လို့ရေးလိုက်နော်1 2 3ရေးမယ် start page မှာ1လို့စားလိုက်မယ်ပြီးရင် okay နေလိုက်ပေါ့ဟုတ်ပလားဒါဆိုရပါပြီကြည်ပါ a မှာလွတ်နေတယ် b c ကရောမှလို့တစ်မျိုးတက်ထားလဲ d ဆိုပြီးတော့ d ကနေလဲပြီးတော့နောက်ကတည်းကအဲ e f g a ကစာမျက်နှာနံပါတ်တစ်မျိုးတက်တယ်ပေါ့ဒါဆိုရင်စာမျက်နှာနံပါတ်တက်တဲ့နေ့တွေကြောင်းရှင်းသွားတော့ပါပြီဒီနေ့သင်ခန်းစာကိုတော့ဒီမှာပဲရက်တင်လိုက်ပါမယ်နောက်နေ့ကျမှသင်ခန်းစာစနစ်ကို selection ပြပေးပါမယ်